တမားရရသွားရချင်းကိုလည်းသွားချင်တော့ကိုလည်းပြေးမယ်ဆိုပြီးတော့ဆက်လာအဲ့လိုကိုပြေးနေကြတာပြေးနေတာအများကြီးပဲကျွန်တော်ဟိုပါလေအဲ့တွဲနေတာကနေရလေအာ तू drone လိုက်မလား तू သူ့ဟိုအထဲထဲတာပြီးရအဲ့ဟိုအထဲမှာ तू တုံနေရမင်္ဂလာပါဒီခေါက်တာကျွန်တော်ဖိတ်ခေါ်လာနှောင်းရှိတယ်ပေါ့နော်အဲဒါကတော့တသားဟင်းစုံဖြစ်ပါတယ်ဒါကတော့ဆရာကြီးဆိုလိမ့်မအောင်ပေါ့နော်အဲအဓိကတို့ကတက်ကအတူတူအဲတို့ညောက်ကတက်အတူတူပြီးရင်အကြောင်းဒီဗီဒီယိုမှာပြောမဲ့အကြောင်းအရာကတကယ်ပြောရင်တော့အဲအထဲတဲကနေဒါဟိုပေါ့နော်အကြောင်းမျိုးမျိုးပြပြီးတော့ဒီသူ့ဘက်ကိုရက်တီဖို့အကြောင်းမျိုးမျိုးပြပြီးတော့မထွက်လာသေးတဲ့သူတွေကိုရည်ရွယ်တာပေါ့နော်ရည်ရွယ်တာဘာဖြစ်လို့ဆိုတော့ဟိုတကယ်လောက်ချင်တယ်ဆိုရင်ဘလောက်ပဲခက်ခဲခက်ခဲရအောင်လုပ်လို့ရတယ်ဆိုတော့ဟိုဆရာကြီးတို့နှစ်ယောက်ရဲ့အဖြစ်ပြက်နဲ့ပြောပြပြီးတော့သူတို့တက်တည်ပြချင်တာပေါ့နော်အဲအဓိကတော့တကယ်လောက်ချင်ဖြစ်ကိုဖြစ်တယ်ဆိုတဲ့ဟာမျိုးဘလောက်ခက်ခဲတယ်ဆိုတဲ့ဟာမျိုးဖြစ်ဖြစ်ကြော်လာနိုင်တယ်ပေါ့ဗျာအဲအဲ့လိုမျိုးပုံစံမျိုးပြချင်တာအဲအဓိကဒါအဲဟိန်းတို့ကနောက်မှထွက်တယ်ဆရာကြီးအရင်ထွက်တယ်ဆရာကြီးတို့ရှေ့မှာဘယ်သူရှိသေးလဲဆရာကြီးတို့တက်ကနေပဲကျွန်တော်တို့ရှေ့မှာတသားဆန်းမှုလို့ပါလို့ထွက်သွားတယ်အဲတသားဆန်းမှုလို့ထွက်ပြီးတော့မကြောက်လေလေယောဘောတသားဟင်းဆိုးလို့ပါအဲဟင်းဆိုးလို့အဲဟင်းဆိုးလို့ဟိုဘာလဲမကြည့်ပြဝင်းတို့ဟာမကြည့်ပြဝင်းအဲသူတို့ထွက်သွားတယ်ပြီးတော့ဆရာတို့တက်ကနောက်တစ်ယောက်ပြောပါသေးရဲ့ဒါအရာရှိနှစ်ယောက်သူလဲဟိုလေဒါဘာကိုယ်ဆိုင်ဘာကိုယ်လဲဟိုကိုယ်မှာတိုက်ပွဲဖြစ်တော့သုံးထပ်ကိုယ်ကြောအဲဟုတ်တော့မလားဟုတ်တယ်ဝေးဘူးသူကိုယ်ဆိုင်သူထုံးနဲ့ဝေးဖြိုးသူရဝေးဖြိုးသူရလက်လက်တွေဒါကြီးလစ်သွားတာသူတို့အကြောင်းလဲဒါသိရတယ်ပေါ့နော်အဲ့ဒါပြီးတော့အဲ့ဒါပြီးဆရာကြီးတို့အဲ့တို့ကဆရာကြီးတို့နောက်မှာလားနောက်မှာနောက်မှာကျွန်တော်နောက်မှာအဲ့ပြီးမှတို့တို့ပြီးမှညီလေဟုတ်ရေအေးဆုံးဘယ်ကကြတယောက်လဲဟုတ်တယောက်လဲလစ်လာဘယ်ကကမ်းမှာပါလာသေးရောနော်ကမ်းမှာပါလာသေးရဲ့အဲ့အရင်ဆုံးဘလို့ဆရာကြီးနဲ့ဘလို့ချိန်ဆက်မိဘလို့ဟိုဟာဖြစ်လဲဘလို့ဆက်သွယ်မိလဲဘလို့ဆက်သွယ်မိလဲဆိုတော့ကျွန်တော်တို့ကဟုတ်အရင်တည်းကတယုံနဲ့တူလောက်ခဲ့ရဆိုတော့ဟုတ်လားယုံမှာတူအဲကျွန်တော်ဒီစပိုက်လောက်ယုံကူလို့ဒီစပိုက်မင်းဘယ်ရောက်ဖို့လို့ကျွန်တော်ဆိုင်ရည်ပြီးလာကျွန်တော်ချက်သွားနေကျွန်တော်ဆိုင်ရည်ပြီးလာညဆက်သွားဖို့ဆိုလို့ရှိရင်ဆာမပို့ခင်ကျွန်တော်ဗာကြိုက်ထုတ်တစ်မျိုးပတ်လိုက်မျိုးပတ်ပြီးသွားလို့ရှိရင်တစ်မျိုးပတ်ပြီးသွားတော့မှဆက်သွားဖို့ရယ်ပြီးတော့မှတောက်ပြန်သွားဟောအပြင်လည်းမထွက်ရတော့ပြန်ထွက်ရလို့ခွင့်ရရတော့လေတော်တခြားလူတွေအပြင်ထွက်လို့တိတ်အဆင်ပြေများတယ်ကျွန်တော်ကျတော့ဆာဖို့ဆိုတော့အကြောင်းရှာပြီးလျှောက်သွားလျှောက်သွားလျှောက်တော့နေတာအဲ့နဲ့ဆိုင်နဲ့ဆက်သွယ်နေကြတော့ရင်းနေဟွာအကောက်တွေပါရရှိရလေရှိရတာဆိုတော့ဟိုဂျုံမှတူနေရဆိုဗျာတင်မတရားတရားလမ်းလမ်းပြီးတော့စကားပြောနေကြအာရအကောက်တွေရှိထားတော့ तू ကဒီဘက်ရောက်ပြီးတော့နည်းကြာလာပြီးဆိုတော့လေ तू ဒီဘက်မှာရှိရဆိုတော့ဒီကျွန်တော်ကလာခြင်းတဲ့အချိန်ကျတော့သူ့စီကို messenger နဲ့ကောက်ဆက်တယ်စိတ်ကူပေါ့ပါအဲစိတ်ကူပေါ့အရေးဆုံးကြီးဆက်သွယ်ရဘယ်လိုဆက်သွယ်ဒီတိုင်းပဲပါတယ်တခြားလူတွေကတော့ပြောထားတယ်သူတို့မဆက်သွယ်နဲ့မိလို့ရှင်မိလို့ရှင်ဟုတ်တော့အပြစ်ပေးမယ်ပေါ့သူဆက်သွယ်ဒီစီရင်လောက်တဲ့လူတွေနဲ့မဆက်သွယ်နဲ့ဆက်သွယ်နေလို့သူကပြောတာဒါပေမဲ့ကျွန်တော်ကဘယ်သူမှမသိဘူးလေကျွန်တော်ဖုန်းကဘယ်သူမှလာမဆက်ဘူးကျွန်တော်ကတွန်းစီဘတ်စမန်လောက်လာဆိုတော့အဲဆရာကြီးပေါ့ဆရာကဘယ်သူမှလာမဆက်တော့အဲသူနဲ့စကားပြောပြီးတော့သူကဒီဘက်ရှိတဲ့လူတွေနဲ့ချိန်ပြီးရတယ်အဲ့ဒါဆရာကြီးရောသူဆက်သွယ်ရဲ့ချိန်မှာဘယ်လိုကစားရလဲဘယ်လိုတွေးလဲသူကတော့ဆက်သွယ်လာတဲ့ချိန်မှာကျွန်တော်ဒီဘက်ကိုထွက်ချင်တယ်ပေါ့နော်အဲကျွန်တော်ဒီဘက်ကိုလာချင်လို့ဘယ်လိုလာမလဲပေါ့အဲလာချင်တာတော့ရတယ်ဒါပေမဲ့ तू อ่ะအဲ့ချိန်မှာဟိုဟာပြစ်နေတာ तू ICA ရဲ့ batsman လုံနေတာဆိုတော့ဟိုစတင်းကရပြီးသားအဲ့ဒါသူနဲ့စကားပြောသေးတယ်တော့စတင်းကဆိုတာဒီကောလာပြီးအင်နေရတာ तू ICA လာပြီးတော့အဲ့ကောင်ကသွားဆက်တွေ့ရင်ပါညာအဲ့လိုပုံစံမျိုးနဲ့ဘေးကနေထိုင်ကြည့်ပြီးတော့လာပြီးတော့စာရိုက်ခိုင်းနေရတာအဲဘာမလဲဘာလဲလာစုံစမ်းတာလားဟိုလာပြီးချက်နေရတာပေါ့အဲ့လိုထင်တော့ဒီကောင်အဆတော့တမန်ကရှင်ကိုပြောတယ်နောက်ပိုင်းကျတော့ဒီကောင်ကိုစကားရိုက်ခိုင်းတာလာတော့ထွက်ချင်နေပြီးတော့သွားချင်နေပြီးကျွန်တော်ရန်ဒီကောင်မလီစုံလုံးဝကိုဒီကောင်ကြီးကထွက်ချင်ပြီးတော့အဲ့လိုပြောတော့အဲ့ဒီဝေါ်လီဘောတော့ဘာကြီးပြောလိုက်တာတကယ်ဆိုတာချိန်သေးတော့မှအဲ့တော့မှချိန်ဆက်ပေးသူထွက်လာလို့စချိန်ဆက်ပေးအာဆိုင်ဘလိုဘလိုချိန်ဆက်ပေးလဲသူချိန်ဆက်လို့သူလာမယ်ဆိုတာချိန်သေးပါတိတော့ဒီသူဘာနဲ့ကိုကျွန်တော်ယူတိုင်ပဲလိုက်လို့ချိန်ဆက်လိုက်တယ်ချိန်ဆက်လို့ဒီကျွန်တော်တက်ကတတာသူထွက်ဖို့ရှိရပေါ့နော်ထွက်ဖို့ရှိရသူပြောတော့အဲသူကဘယ်နားမှာလဲလက်ရှိရှိနေတာဘယ်နားလဲသူလည်းညီစစုံတိုင်းနားလည်းနဲ့တိုင်းပဲဖွဲ့တယ်ပေါ့သူရှိရတယ်
ပေးပြီးတော့ကျွန်တော်ပြည်သူ့ကနေပြောတယ်ပြောတယ်ပြည်သူ့ကအားလုံးတော့ဒီ90ရဲ့ဆိုတော့ဒီနီးစပ်ဆုံးတွေဖုန်းနံပါတ်ကိုပေးလိုက်တယ်အဲပြီးတော့ကျွန်တော်ဖုန်းနံပါတ်ပြီးတော့ကျွန်တော်သူ့ပြန်ပြီးတော့ထိစပ်ဖို့အတွက်ဖုန်းနံပါတ်ပေးလိုက်တယ်ဒီကော်ပိုရာအဖွဲ့ဖုန်းနံပါတ်ပေးလိုက်အဲပြန်ပြီးတော့သူတို့ချင်းအဲ့မှာသူတို့ချိန်တာပေါ့ချိန်စပ်ပြီးတော့အဲဒါပြီးတော့ဒါတိရတာအဲ့ဒါဒါပထမတစ်ခေါက်တည်းမဟုတ်ဘူးလားရှေ့မှာခေါက်ကဆရာကြီးကဘယ်နှခေါက်တော့ထွက်ဖို့ကြိုးစားကျွန်တော်က3ခေါက်မြောက်ပေါ့3ခေါက်မြောက်ပထမတစ်ခေါက်ဟိုကျွန်တော်ထွက်ဖို့ပြည်သူ့ဘဏ္ဍာကိုဆက်သွယ်တယ်စာကျွန်တော်ပြည်သူ့မိရငင်သွားတော့အဲငင်သွားတယ်မှာသူကကျွန်တော်ဟန့်တာပေါ့အဲဒီဘာလို့ဆက်သွယ်နေမျိုးမီးနေတည်မယ်တော့ဒီအဲစာတွေအဲ့လိုဆက်သွယ်နေတာတကယ်လို့တိသွားရင်တော့တိသွားရင်နေမလို့အထဲထဲမှာဆိုတော့เนาะကျွန်တော်ဟန့်လိုက်တော့အမကိုယ်လည်းလူကောင်မင်းမလေးတားတာပေါ့အဲဆောက်ကြည့်ပါဦးတားနေတယ်အမတက်ခါအဲနောက်နေသွားပြန်အောင်နောက်တစ်ခါကျတော့ဟိုကျွန်တော်တို့မက်ချ်လာဟို2020မက်ချ်လာတဲ့မှာတက်ခါအဲအဲ့မှာကျတော့ကျွန်တော်ဟိုစီလံဝင်တက်ထက်ကနေစီလံဝင်မယ်ဆိုတော့ကျွန်တော်တက်ခါဆင်းစီလံချက်လက်ပါကျွန်တော်ပေးတဲ့နေ့ကိုအိုင်ဒီယာမက်ချ်လာတော့ဒီနေ့လေးဆို29ရက်နေ့လားတက်မလို့နေ့လားအဲမှန်ပါရဲ့အဲပြီးတော့ကျွန်တော်ကွန်ပျူတာနဲ့ရိုက်ပြီးတော့ကျွန်တော်ချက်လက်ကိုအဲအမှန်ငါကွန်ပျူတာနဲ့ကျွန်တော်ချက်လက်ရိုက်ပြီးတော့ဖုန်းနဲ့ဆိုကျွန်တော်တိတ်စိတ်မရှိလို့ကွန်ပျူတာနဲ့ရိုက်ပြီးပြီးတော့ရိုက်ပြီးတော့ကျွန်တော် print ထုတ်ပြီးတော့မှအဲ့တော့ scan ဖတ်ပြီးပို့ပေးလိုက်တာဩပို့ပေးလိုက်တဲ့ဟာကိုအဲ့ပို့ပြီးတော့ကျွန်တော် data တွေကုန်ပြတ်ဖြစ်ကျွန်တော်ဘက်ကဟာကုန်ပြတ်ဖြစ်တယ်ဘယ်သူမှမမြင်အောင်မရဘဲနဲ့အဲ့ခုန print out ထားတဲ့စာရုပ်ကိုကျွန်တော်စပွဲဝတ်တင်လာတာတင်လာတဲ့ချိန်မှာအဲ့မှာစာရုပ်တစ်ခုကကျွန်တော်ရုံငန်းထဲဝင်ကြလာအဲ့အဲ့ဘာလုံးနေလဲပါရတယ်အဲ့မှာစီရအချက်လက်ကြီးစီရတင်လာလားအချက်လက်ကြီးတင်ကျွန်တော်မေ့ပြီးတင်လာလားကျွန်တော်အကုန်ရှင်းပြီးပါပြီပုံစံတွေပါပြီအကုန်ရှင်းပြီးပါပြီအဲ့ဒါယူမိုက်ခရိုဖုန်းနဲ့ပြဖို့မေ့ဟုတ်ဗျာဘုံကအဲ့ဒီမှာပောက်ွယ်လာပြီးတော့တော်တော်ကကြိုက်ပါလုံးနေပါလားပြီးတော့အဲ့ကျွန်တော်ဒီမှာလုံးလေးလေးရှိလို့တော့မှန်မှာတော့အလုံးမရှိဘူးပတ်သက်ဒီမှာလာဒီလုံးလေးလာလုံးလေးလာချိန်ချက်နေတာအဲ့တော့ဘုကမှထိုင်ကုန်ထိုင်ပြီးလုံးတဲ့ချိန်မှာကျွန်တော်တတိထားမိတယ်โอ้ซายเจชิมาก็ละซายเจชิฮะไอ้ตัวมันกองนบันนี่ไปฉีแล้วจนเอามาซายก็ลงฉีแล้วไมค์โฟนเนี่ยยัดแท้ได้แล้วสกาดิไปเปียวยัดออกอ่ะ तू ตึกไม่ตีละตูไม่ตีละอ๋อ तू ล่ะไม่ตีละจนเราก็ตลอดอยู่กว่ากล้วยเป็ดตัวด่าถั่วละกินในสุริด่าซินซ่าให้แม่เฉ็ดดิเนาะเอ๊ะด่าอีน่ะ तू เหนียวอ่ะจนเราไม่ตั้วไปดิจนซีเรียนဝင်แม่ซีเรียนกูยัดเฉ็ดละโอเคปีไล่ด่าโอเคๆแล้วเนี่ยปริ้นท์ทุปีละอะไรไม่รู้ไอ้มาละตะกอกจนถั่วแม่ตัวนี้แล้วပြောရတော့တင်းနဲ့အတွင်းထွက်လာတော့ကျွန်မတို့အဲ့တစ်ခေါက်လည်းမထွက်ပြစ်လိုက်ပြန်အဲ့ကောင်းထဲပေါ်လိုက်ပြီအော်အဲ့မှာတက်စစ်တွေပါရှိလို့လားတက်စစ်ရှိလို့လားမသိဘူးအဲ့မှာပုံမရှိလို့လည်းဇင်ရမပြေတော့ဒါလေးတော့ပြီးချိန်တိုင်းခေါ်နေမှာစရေးဆိုတော့ဒါလေးပြီးအောင်လုပ်ပေးခဲ့မယ်ကွာသူရောအဲ့ဒါနဲ့တိုင်ရောစင်မကုန်ဘူးနော်အဲ့ဒါနဲ့ဒီအောင်ကိစ္စလေးတက်တမငါလင့်မယ်သူဆိုအဲ့မှာဒီဒီမနဲ့လည်းပြောတော့ပြစ်တည်ပေါ့အဲ့ဒါနဲ့နောက်ဆုံးတစ်ခေါက်ကြမှာ2022ခုနလပိုင်းကြမှာကျွန်တော်ကြက်ခောက်ရိုက်တော်ဝင်သွားရင်းနဲ့အဲဒီခါလေးထွက်ကြရိုက်တော်ဝင်တစ်ပတ်လောက်သွားတယ်ကိုကိစ္စတွေပြလက်နဲ့ခရံကိစ္စတွေရောရေကာရောစစ်ဝတ်တွေရောအားတွေကုန်လုံးရင်းနဲ့ကျွန်တော်တစ်ပတ်လောက်ကြာပြီးတော့6ရက်မြောက်နေ့မှာပေါ့တတော်ကိုဖုန်းဆက်လိုက်ဟုတ်မနေ့ပြန်ကျွန်တော်ကျွန်တော်ပြန်လာမယ်ဆိုပြီးဖုန်းဆက်ပြီးတော့ဒီနေ့ပဲလေ့ချလိုက်ချလာပြီးတော့ကျွန်တော်အညာ12နာရီကျော်လောက်မှာသူတက်ကလူတို့ဒိတ်ပြီးတဲ့အတိပြေးလိုက်တာပေါ့ဩအဲ့လိုလမ်းပြေးအတိပြေးလိုက်သေးရအလေးဝါဘီလို့ဒီတဲ့ဦးလာပြီးတော့ပုံပုံပြောလိုက်တယ်တိုင်းပေါ့အလေးဝါဘီလို့ပြီးတော့မေးစားပဲရောက်နေပြီအာဟုတ်လို့လားကိုကြီးပါကြမယုံဘူးပေါ့ဒီမှာကြည့်ဆိုတော့ဟိုတယ်ကဟိုကထိုင်းစာလေးပြတ်လိုက်တော့သူယူသွားအဲ့တော့မတကယ်ထွက်ပြစ်တာအာညီလေးရောအဲ့ဆိုကျွန်တော်ကဖတ်ဖို့တော့ဖတ်ပြီးတော့စဉ်းစားရပါတော့ဖတ်ပြီးတော့စဉ်းစားရဟာမနေဘူးခေါက်ပေါ့ကျွန်တော်ရခိုင်မှာဟိုပါလေအခိုင်မှာတာဝန်ထမ်းဆောင်နေတော့ဒီကျွန်တော်တို့ရောက်ပြီးတော့မှဒီအာနာသိန်းတာအသားဖြစ်တာလေအဲအချိန်မှာဘာမှမသိဘူးပြရခိုင်မှာအနာနဲ့လိုင်းကြီးပြတ်တောက်ထားတဲ့အချိန်ဘာမှမသိရတဲ့အချိန်ပြတော့မှဒီခြေထမ်းနဲ့ပြန်ရောက်ပြီဆိုတဲ့အချိန်ကျတော့ဒါရက်တိသွားပြီတိသွားတော့ငါမနေဘူးကောက်လစ်သွားတယ်ကောက်လစ်သွားလိုက်တာဒီတိုင်းလစ်သွားတာအဲရံကိုပြောင်းသွားတယ်ခြေထမ်းတက်ကိုအနာပေးတဲ့အချိန်ပေါ့ဘယ်သူမှပြင်မထွက်ခိုင်းဘူးလေပြင်မထွက်ခိုင်းတယ်အဲကိုကောက်လစ်သွားတယ်ကောက်လစ်သွားပြီးတော့တစ်ခေါက်ကျန်ကုန်အဲ့ဒီဘာပြန်ပြီးနားဘွားကြီးပြီးတော့အပြင်သွားတဲ့အချိန်မှာဟိုရွာသားကြီးဘက်ကတော့မမိဘူးမိစရာရှာရွာသားကြီးမမိဘူးရွာသားကြီးကမိပြီးတော့ပြန်ရောက်လာရတဲ့အချိန်မှာအချုပ်3ရက်လောက်ကြာတယ်6ကထွက်ခြင်းဂင်မီနဲ့တန်းထွက်တော့အာဂင်မီနဲ့ဒီဘက်ဂင်မီနဲ့တန်းထွက်ပြီးတော့ဂင်မီနဲ့မှာလည်းတော်တော်ကြာတယ်တစ်နှစ်ကျော်လောက်မှဒီဘက်ကို
လူမြောက်ဘက်ကိုလူမြောက်ဘက်ရောက်တာဒါပေမဲ့အဲ့ကြားထဲမှာလည်းပြေးကိုကျူးတာလေမနေဟုတ်ခါပေါ့မနေဟုတ်ရောက်ချင်တော့ဆိုလို့ရှိရင်ကျွန်တော်တို့စိတ်ပူးတော့ခုံးဆန်နေမှာနေရတာဒါပေမဲ့ကျွန်တော်ဟိုဗျာကျွန်တော်ဘိုးရတခွဲမှုကဆိုတော့ပထမကျွန်တော်တခွဲမှုပတ်စံလောက်ပဲဆိုတော့တော့ကျွန်တော်လှုပ်ပေးတာကျွန်တော်ကကျွန်တော်အောက်ဆင်းသွားလိုက်ဟိုကသွားဝယ်အောက်ဆင်းသွားသူရက်သွားခိုင်းတယ်တောင်ထဲကျွန်တော်တယောက်လည်းဆင်းသွားတယ်ဒါပေမဲ့သွားဟိုဘက်ကိုကားစီးဖို့စဉ်းစားလိုက်ရရှင်ပါအဲ့မှာကိုစင်းတဲ့ဂိမ်းမှာဟိုဟာရှိနေတယ်ဗာ BGS တွေအများကြီးပဲအဲ့ဒါကိုသွားမရအောင်ဒီလားကိုလည်းတော့တိနေဆိုတော့သွားမရနဲ့အဲ့ဒါတစ်ခေါက်နေလိုက်တော့အဲ့နောက်တနေရာထပ်ပြောင်းတငန်းကြီးနောင်လို့ပါလို့တများတွေကသွားရချင်းကိုလည်းသွားချင်တော့ကိုလည်းပြေးမှာဆိုပြီးတော့ဆက်လာအဲ့လိုကိုပြေးနေကြတာပြေးနေတာအများကြီးပဲလေဦးရောဦးရောဦးရောအောင်ပြေးဆိုတဲ့ပုံစံတများတွေသွားချင်းကိုလည်းသွားချင်းတကြက်ကြီးတကြက်ကြီးတယောက်ဆိုလို့ရှိရင် तू ကဟိုဟာတော်တော်ကြာပါပြီ तू စက်တက်မနေတော့ဘူးသူကဓာတ်ချောင်းကိုင်ပြီး तू ကအောက်ဆင်းပြီးတော့ကိုးသွားလိုက်ဆိုင်မင်းလားဆိုင်မင်းလားအော်အဲ့လိုလေကြံသေးရအများကြီးရှိသေးရပါဘာသူကဓာတ်ချောင်းကိုင်သူကဆင်းသွားလိုက်ပြီးပြန်လည်းမလာတော့အဲ့ဘွားတော့အဲ့ပထမဆုံးဟိုဟာဂုံးပါပဲဒုတိယကကျွန်တော်စကန်းထိုင်နေဂုံးပါကြတော့ဟိုငနေသားတွေကကကြီးကောက်နေတာကကြီးကောက်တော့အောက်ပါလေကကြီးကောက်နေကကြီးကောက်နေလူဘတ်ပြီးတော့ဟိုပေါက်လမ်းလျှောက်သွားပြီးတော့တောင်းရလာမြေကားစီးပြီးတော့ပြန်သွားလိုက်အိုးရံကောင်ကတမ်းမိတယ်တောင်းကောင်ပြေးသွားလိုက်ပြေးသွားလိုက်မိလိုက်နဲ့လည်းမနိုင်ဘူးပေါ့လည်းလိုက်သွားတာပြန်ပြီးတဲ့ဖွဲ့ကြီးဩနောက်ကတော့တတိယတစ်ခါကျတော့ဟိုကနားမှာတောင်းထောက်ဝင်မရောက်ခင်နားမှာကချော်ဝါလေးကချော်ဝါလေးနားမှာအဲ့နားမှာတော့လည်းတစ်ခါကျွန်တော်ဟိုရိတ်ခါဆင်းတဲ့ခိုင်းတော့ရိတ်ခါဆင်းတဲ့ခိုင်းတဲ့အချိန်မှာကျွန်တော်တို့စကန်ကုံကနေပြီးတော့ဒီရိတ်ခါတဲ့ခိုင်းတဲ့ဟိုအောက်အဝေးအဝေးပဲကျွန်တော်တို့လမ်းတဝက်တစ်ထောက်မှာပဲပစ္စည်းပုံပြရအဲ့နေပဲတည်ရမှာအဲ့ဒါကိုကျွန်တော်တို့တက်ကလူရအများကြီးပဲကိုလုံးနဲ့အောက်ဆင်းပြီးသွားလိုက်ဆင်းပြီးသွားကျွန်တော်တို့ကလိုက်ဆင်းပြီးသွားအဲလိုက်တယ်ပေါ့မတားရအကြံနေနဲ့သူအကြံနဲ့သူတပြုံကြီးပဲ12ယောက်လောက်ရှိရလက်သွားလိုက်ရလက်ပြေးသွားလိုက်ရ12ယောက်လောက်ရှိရအဲ့လိုကြီးပဲပြေးအဲ့လိုပြေးသွားပြီးတော့ကိုတွေကလည်းပြေးမယ်ဆိုပြီးတော့အောက်လည်းရောက်လည်းရောက်အောက်မှာဗျူအောင်ထိုင်နေနေရလေဘူးထိုင်နေနေရတော့ဟုတ်ကာကာတာစီဘူးလောက်တဲ့ချိန်ချင်းတော့အမှဟိုဟာရှိရဲ DKB ရှိရဲသူတို့ပြောတယ်အေးမင်းတို့မလုံချင်တာငါသိရဲတဲ့အမှသူသွားလို့မရဘူးတဲ့ဒီမှာပြောအောင်လည်းရှိရဲတဲ့ဟာနဲ့နောက်ဆုံးမရရဆုံးဘယ်လိုပြောမလဲကိုအပြစ်ကြမှာဆိုလို့အပေါ်လေးပြန်တက်လိုက်ကိုလူတွေစင်းသွားလို့ကိုကလိုက်သွားတယ်ပေါ့နော်အဲ့လိုကြောင်ဟိုဟာရိုက်လိုက်တယ်ပုံမရိုက်လိုက်တယ်ပုံမရိုက်ပြီးတော့တစ်ခေါက်ပေါ်ပြန်ရောက်သွားပြန်ရောက်ပြန်ပြီးသွားပြန်ဒါနဲ့ရမ်းပြီးနိုင်အောင်နောက်ဆုံးဒီဦးမလာအဲ့တော့လွတ်သွားတဲ့လူရှိလားရှိရဲ့ဟုတ်လားလွတ်တယ်ကျွန်တော်၄ယောက်ပဲမလွတ်တာကျွန်တော်၄ယောက်ကပြယောက်ပြယောက်နဲ့ပြန်ရောက်သွားကြတာအဲနောက်တစ်ခါကျတော့အဲ့ဒီဘက်ကိုမရောက်လာခင်နောက်တစ်ခါကျတော့ဟိုအနားမှာမွေးနှကောင်ကုန်းဆိုတာမွေးနှကောင်မွေးနှကောင်ဖျားမွေးနှကောင်ဖျားမှာကျွန်တော်ကစကန်းတိုင်းနေချင်းအိုးဥဒ္ဓမာကဟိုဖျားကောင်းတစ်ခုရှိရဲ့အဲဖျားကောင်းတစ်ခုမှာသူတို့တထင်းညလာပြင်းနေပွဲလုပ်တယ်ပွဲလုပ်တော့ကျွန်တော်တို့တချီကဘိုးရက်သွားတယ်ဘိုးရက်သွားကျွန်တော်မခေါ်ပါဘူးကျွန်တော်ကသူ့ပတ်စမန်လုပ်တာဟုတ်ကျွန်တော်မခေါ်ပါဘူးမခေါ်ကတော့ကျွန်တော်ကသူ့နောက်လိုက်တယ်လို့ပါလို့နဲ့ကျွန်တော်ကောက်ဝတ်တက်သွားကောက်ဝတ်တက်ပြီးတော့လိုက်သွားလိုက်လဲပြီးတော့သွားမယ်ပေါ့မြောက်ရီကြီးပေါ့ဟိုကလိုင်းကားနေလीမြောက်ရီကြီးသွားမယ်ပေါ့ပြီးပြီးတော့သူတို့နေရာဂိတ်ချတော့လीကိုကကို့လည်းတွေ့တယ်တွေ့ပါအဲ့နေရာမှာဆင်းပြီးတော့ဒီလာလာလို့မဘိုးရဘိုးရသူ့ဘသူတယောက်လည်းသွားရင်ကျွန်တော်မခေါ်ဘူးလို့လိုက်လာတာလို့အဲ့လိုလောက်အဲ့လိုပြီးဟိုပါခဲ့လားကဲရတော့ဟိုမနေဘူးခေါ်ပေါ်မနေဘူးခေါ်ပေါ်မနေဘူးဒီနောက်ဆုံးတစ်ခါကျတော့ပူဆိုးတယ်ဗျာလာဘူးဟာနေလားဒီပထမဟာတွေကနည်းတော်သေးတယ်ဗျာနောက်ဆုံးတစ်ခါကျတော့ကိုပြေးရမယ်လမ်းကကျတော့တလမ်းပဲရှိရဲ့အဲ့တလမ်းမှာလည်းအကုန်လုံးဟိုဟာတိုက်ကတ်ထားတဲ့နေရာကြီးရန်သူတက်လာနိုင်ရဲ့ဆိုပြီးတော့အဲမပုံနေပြီးကြောင်းစင်တာရန်သူတက်လာနိုင်ရဲ့နေရာဆိုပြီးတော့အုံစင်နာရတာတည်းဟာလက်နက်ကြီးွာတို့ဆက်လက်တွေလက်နက်တွေလက်နက်ကြီးရဲ့ကင်းသမားတွေကလည်းအဲ့လောင်းကြီးနဲ့အများကြီးပဲဩအဲ့တလမ်းမရှိရအဲ့တလမ်းမရှိရတော်ရရသွားလို့ရှိရင်ကျွန်တော်မိုင်းကြောက်တယ်နေဟိုမရပဲရှော့ပါအောင်အဲ့နဲ့ဒီကိုပြောထားရပါတော့ကိုဆိုးလေးမောင်ပြောထားတဲ့ဟိုဟာဟိုဟာလေးကော့ဘရာလူနဲ့ကော့ဘရာလူဖုန်းမှာကျွန်တော်ပြီးတာကျွန်တော်သိစီဖုန်းဆက်ပြီးတော့ကျွန်တော်ပြောရပါတော့သူတို့နဲ့ပြောတဲ့အချိန်တော့အဲကော့ဘရာလူပြောတဲ့အချိန်တော့ကျွန်တော်ဟို 2IC နားမှာနေရဆိုတော့သူ့နားမှာပဲမြဲနေနေရတာပျောက်လို့မရဘူးအဲသူတို့နဲ့ဖုန်းပြောတဲ့အချိန်ကြာရင်ဒီခါရရင်ဘေးနားတိုင်းမင်းတာပေါ့အဲ
တိုင်မင်းမျိုးဘယ်လိုလာမျိုးလာမှာပြောနေချင်းပြီးနောက်ကအဲ့တဲမူတို့ကမိုးကြီးတို့ကမှအားနေလျှောက်သွားနေကြဆိုကွာဖုံးပြောတဲ့အချိန်ဟိုကပြောလိုက်တဲ့အချိန်ကွာကောင်းအောင်ပြန်ပြောနိုင်ဟုတ်လို့ဆိုတိသွားမှာဆိုလို့ရိမ့်မိမှာဆိုလို့ဒါသူတို့ပြောနေတဲ့အချိန်မှာသူတို့ပြောနေတဲ့အချိန်ကိုပြန်ပြောရမယ့်အချိန်ကြောင့်ချစ်လို့ရှိရင်ဟိုကလေးကိုဘကနေမြောအတန်လေးပိတ်ပြောဟိုကအတန်လေးပိတ်ပြောကျွန်တော်ဖုန်းဆက်တော့အာအမေနေကောင်းလားပါဟာနေလားရိမ့်မိမှာကြောက်လို့ဆိုပြီးတော့အဲ့လိုပြောနေရလို့လို့ပါလို့အဲ့ဘွားတော့မှသူ့ကျွန်တော်ပြောလိုက်ရအကိုတို့ကျွန်တော်ဒီနေ့ထွက်လာမယ်လို့ကျွန်တော်ဒီမှာဟိုအဲ့ကားလိုင်းထိတ်ဆုံးကဂိတ်ကိုရအောင်ကင်းသမားစောင့်နေတဲ့ကျွန်တော် drone လွတ်ပေးဆိုတာသူက drone တက်တေးလေးလွတ်ပေးလိုက်ရ drone တက်တေးလေးကအတန်တေးတယ် drone လွတ်ခိုင်းတာ drone မှာလွတ်ခိုင်းတယ်ဆိုတော့ဒီကျွန်တော်လည်းတိနေအောင် drone လာပြီဆိုပြေးရတယ်ကိုလည်းပြေးရတာအကုန်လုံးက drone တန်ကြားရတယ် drone တန်ကြားရတယ်ပြေးရတယ်တင်းမှုဆိုပိုဆိုးအဲသူ့ကိုလည်းလိုက်ကားနေတယ်ကျွန်တော်ဟိုပါလေအဲ့တူကညီနာမနေရလေအာ तू drone လိုက်မလား तू ตู้โหอแท้ๆล่ะพี่อ่ะเอาแท้มาตู้ตုံเลยอ่ะเราเราอ่ะตู้จี้ไปแล้วเบด้าเนี่ยเราเนี่ยเสียอีเดียวเนี่ยสุดิวินาโค้ไปแล้วตะเต็กเลยยีอ่ะกูเนี่ยหนีตาอป๊อกออกมาเปียตู้อ่ะกูตู้โหอแท้ๆแท้ล่ะตู้โหอแท้ๆแท้ล่ะกูเนี่ยอเปิมมาเรามาอป๊อกออกมากาดาพี่ดิเออตู้อ่ะแท้มาตုံพี่ดูดิ6รอบตုံพี่เปลี่ยนเนี่ยพี่ตู้จี้ไปยีอ่ะบออ่ะอันเนี่ยเราโดรนหลุดไปแล้วโดรนหลุดไปโดรนหลุดไปแล้วตู้อ่ะโดรนเต๊ะๆหลุดไปโดรนเต๊ะๆนี่ซอหัวအတန်လေးကတေးသေးပဲဗျာတေးသေးလေးပဲအော်နေတော့ဝောင်းနေကဆောက်ကုန်းဆိုင်သူကလျှောက်သွားတယ်သူတို့လိုက်ကြည့်နေတယ်ကျွန်တော်ကသူတို့လိုက်ကြည့်နေရတယ်သူတို့ပြေးရင်ပြေးမယ်ပေါ့သူတို့ပြေးတဲ့အချိန်မှာကိုကပြေးမယ်ဆိုသူတို့ကအဲ့ drone သေးတယ်ကိုလည်းမကြားဘူးကိုကလှက်လိုက်ပြီပြောကိုလည်းမကြားဘူးတေးသေးလေးပဲကြားလိုက်ရအဲ့နဲ့မရဘူးလို့ကိုတို့ကျွန်တော် drone ကြီးလှုပ်ပေးတော့သူကဘူး drone ကြီးတက်လာ drone ကြီးတက်လာတော့အကောင်လုံးဝင်ပြေးရလေဒါတော့ကင်းသမားကမပြေးဘူးဗျာကင်းသမားကတော့ तू ကကျွင်းထဲမှာတဆူရလေကျွင်းထဲမှာဆို तू ကကျွင်းအပေါက်ကနေမှာအဲ့လမ်းအောင်ချောင်းအောင်အဲ့နဲ့အဲ့လမ်းဘေးမှာပဲဟိုကအမိုးအိမ်ဆိုရှိတယ်သူတို့အိမ်မှာဟိုကဆိုလိုက်ပါရှိတယ်အဲ့ကျွန်တော်သူ့ပြောလိုက်ဘယ်လိုရမလဲကလင်ကချင်းညံစင်လိုက်ရပါဘောကင်းသမားကသူကလည်းကင်းသမားလည်းအောက်မှာဟိုဆေးထိုင်ချတယ်သူကဒါမဲ့ तू ကအရှိတ်ကိုတေချာကြည့်နေရဗျာဒီလားအဲ့လိုပေါ်တင်းချနေရဒါမဲ့ကင်းထဲမှာသူတယောက်ပဲရှိတယ်လေအော်အမတိရတိမမြင်စင်းနဲ့ဆိုပြောပေါ့အကုန်လုံးလွတ်တာပြီလားဟာအဲ့လိုကြီးအော်အဲ့နဲ့သူ့ကိုကျွန်တော်အာယုံလဲပြီးတော့ဟဲ့အောင်လို့ငါဟိုကကျွန်တော်ဟိုပါလေခက်တတ်တိုင်မှုရဲ့ပတ်စံဆိုတော့ငါမအပါလို့အဲ့အင်းဆူလာလေးချက်သွားဖြစ်ဝင်သူပေါင်းအားမရှိရဘူးလို့ပြောညာမင်းကြည်တာလို့တွားယူလာမယ်လို့အဲ့ကောင်ပြောပြီးတော့ပြီးဟိုလဲ drone ကလည်းလာဟိုကောင်လည်းပုံနေချင်းတော့ဟိုကကိုမလည်းတနက်ချင်းညာလွယ်လာတယ်တနက်ကနောက်မှလွယ်ပြီးတော့ပြေးရမိတာ300တောင်းနောက်လှည့်အောင်မကြည့်တော့နောက်လှည့်ကြည့်ရင်ဝါပြင်မယ်လေနောက်ကြာချောင်းသက်ဆက်ပါဘူးနောက်လှည့်ကြည့်လို့တွေ့ဝိုင်းလမ်းပြင်ကိုရောနေဦးအဲ့ဒါဟိုဟိုးရောက်လဲရောဘာလူကဘာမှမလုပ်နိုင်ဘူးပလက်လိုင်းမောအမောင်းဆိုးနေတော့အဲ့မှာလင်းကတပတ်လောက်နေပြီးတော့ဒီဘက်ရောက်လာဒါဆိုဒါတစ်ခေါက်တည်းမကောက်ဘူးကွနော်ဆရာကြီးဆိုရင်ဆရာကြီးဆိုရင်3ခေါက်သူဆိုရင်လင်းကခေါက်မကောက်ဘူးမကောက်ဘူးပြန်ပြေးလိုက်မိလိုက်ပြန်ပါကလာเนี่ยหาได้ล่ะเปียวๆเออจ้ะแล้วด่าบลูเว้ยผิดๆดิเนาะถั่วลายဆိုแล้วกันแล้วป่าเลยเนาะตะแน่ตะแน่ป่าแก่เลยพี่จันดาไปป่าป่าแก่ดิแหละจีบောက်4บောက်จีบောက်4บောက်พี่แล้วจีเนี่ยอ่ะบ่จีเนี่ยอะไรอกลงตัวไลน์ตะเพ่สิปีไล่ได้ไอ้ตัวสุ่งวยอ่ะเออป่า5000ป่า5000ยาสุ่งวยเลยยาบ่เนาะย้อเสียย้อจินน่ะไอ้ห่าเลยเนาะย้อจินน่ะอะไรซะแท้อ่ะอะหุသူထွက်လာတဲ့ဟာဆိုရင်ဒါဒေါ်လိုင်းအဖွဲကိုလည်းအချိုးပြူရကြပြီးတော့ပြီးရင်စစ်တပ်ဘက်ကလည်းအင်အားလျော့သွားတယ်ပြီးတော့သူလည်းအတုံးချခံပွားနဲ့ဟိုအသက်ဆုံးရှုံးကြမလို့တော့နေ့တင်နဲ့မြခုနလိုတည့်ရမလားဒရုန်းလာတာနဲ့ပတ်ပုံးနေရတဲ့ဘွားကနေလွတ်သွားတယ်ပြီးရင်ခုနလိုကိုယ်အမြဲတမ်းမျက်စိအောက်ကနေပြီးတော့အပြောင်းမခံမဲနဲ့တည့်ရမလားအမြဲတမ်းစောင့်ကြည့်ပြီးတော့တန်တရားရည်နဲ့ဆက်ဆံနေရတဲ့ဘွားဆက်ဆံခံရတဲ့ဘွားတွေကနေလွတ်သွားတယ်အဲပြီးတော့ကျတော့အခုလိုမျိုးဂိုင်းကယူပြက်လစ်လာတာဖြစ်တဲ့အတွက်ကိုလည်းစုငွေရကိုလည်းစုငွေရပြင်းနောက်ထပ်တစ်ခုကောင်းတာဗာလဲဆိုတော့အဲ့လိုမျိုးလှုပ်လာခဲ့လို့အထဲမှာရေးယူခံရတာဟုတ်လားဟုတ်ရေးယူခံတယ်ရင်မူကမနေဘူးဗာကျွန်တော်တို့အရှိရပြေးသွားတဲ့တတုတ်တုံးကလည်းတယ်ရင်မူဟောအတွက်တယ်ရင်မူစစ်ပေါ့အဲ့တယ်ရင်မူကဟောပြတ်သွားတယ်ပြုတ်သွားပြီးတော့နောက်တမ်းကရေးယူခံရပြန်ရေးယူခံရတယ်အခုကတော့အဲ့ရေးယူတော့မှကျွန်တော်ဘတ်စမန်လုံးနေခစ်ထားတဲ့ยายไดยมูอ่ะยายไดยมูบ่ยอดอ่ะจนแทบปีละไอ้ยายไดยมูแทบเป็ดอยู่แทบอยู่รอบเดียวแทบยอดรอบเดียวมาတော့ไม่ตีหรอกอะล่ะไปเลยเนาะแล้วจนตะชักกုံลิง5เจ็ดรอบเป็ดเลยโหบ่มาแล้วเอ็งอ่ะเนวาเลย
ကိုလည်းလုံးဝလူလူသူသူနေရတယ်ပြီးရင်စူချင်းငွေလည်းရတယ်ပြီးရင်ရတဲ့လက်နက်ကိုဒါတော်လိုင်းတက်ဖွဲ့တွေကိုပြည့်ရတဲ့တော်လိုင်းတက်ဖွဲ့တွေလည်းအဆင်ပြေတယ်ပြော့အထဲထဲမှာသိရမလားဟိုကောင်နေပြတ်တုတ်ပြီးရရာလူပဲမျောနေတဲ့ကောင်နေသိရမလားအဲ့ကောင်နေဒုက္ခရောက်တယ်နောက်ပြီးနောက်တစ်ခုကဘာလဲဆိုတော့ဟိုကောင်သူတို့စိတ်ထဲမှာဟိုဘာဖြစ်ကုန်တာတော့ဒါရှိပဲကောင်ပြေးမလဲပြေးမလဲဆိုတော့ pressure ကြီးကဝင်သွားသူတို့ကောင်နေမှာပြီးရင်အဲ့ဟိုလိုက်ချောင်းနေရတဲ့အချိန်တစ်ခုဖြစ်သွားတယ်ဟုတ်တယ်ဟုတ်တယ်ပြီးရင်နောက်တစ်ခုကဒီညီတို့ဇာတိတို့ထွက်လာတာဖြစ်တဲ့အတွက်ပေါ့နော်အဲ့နေရာတွေရဲ့အကြောင်းညီတို့သိဟုတ်တည်ရဲ့အဲ့ဆိုတော်လိုင်းတက်ဖွဲ့တွေကဒီချက်လက်တွေကိုပြန်တုံးချပြီးတော့လုံမယ်ဆိုဒီကောင်ညတော်အေးရဲမှာမဟုတ်ဘူးပြန်မှာအဲဘယ်ချင်းငါတို့များကိုကောင်ပြေးသွားပြန်ပြီဟာဒီကန်းအကြောင်းကိုသိနေတယ်အိမ်ပြောတော့အဲ့ဒါတွေကအရင်ရုပ်တဆိတ်တဲ့စစ်စင်အရင်ဖြစ်တာပေါ့နော်အဲ့လိုအဲ့လိုညာမျိုးဆိုရင်တော့တို့ဘာလုပ်လဲဆိုတော့တဝိုင်းတဝိုင်းလို့လောက်တာဟမ်တရင်မှာရှိရလူအကုန်လုံးတော့ပဲအဲ့12နိုင်အထိ12နိုင်ရ6နိုင်ရတော့တဝက်လို့ဟိုဟာရောမပေါ့တက်တဲ့နေရာယူရဖြစ်ကုန်ဟမ်သူတို့လာတော့တွန်လိုင်းဘက်မှာအပေါင်းလက္ခဏာပြဒါပဲသူတို့ဘက်ကလုံးဝအနှုတ်တွေကြီးပဲဟုတ်တယ်အနှုတ်တွေကြီးပဲသူနဲ့သူ့ရဲ့တဆိတ်သူ့ကိုကဲတဲ့တဆူတဆိတ်ရအရှင်းနဲ့အရှင်းနဲ့ရေယူခံရရေယူခံမှာနည်းနည်းတလက်ကြောက်ဆုံးမှုကနည်းနည်းတလက်ဟိုတုံ့ကြုံရတာပေါ့ဟုတ်တယ်သူရှိတွန်လိုင်းဘက်ကိုရောက်သွားတဲ့အတွက်သူတို့လည်းဒါဒီလက်နက်နဲ့လက်နက်ကိစ္စတွေကရာရှိတွေလည်းရေယူခံပဲဟိုဆရာကြီးဘိုင်းတွေလည်းပါကုန်ပါကုန်တန်းလိုက်ပါအတန်းလိုက်ပါမှာအားရစရာအနှုတ်လက္ခဏာကဲဒါကတော့ဒါကျွန်တော်ဒါညီကို3ယောက်ပေါ့เนาะကျွန်တော်ကအဓိကတော့ပြောချင်တာအသက်ထဲမှာရှိတဲ့မိသားစုတွေပေါ့เนาะမိသားစုတွေကိုကဒီလိုမျိုးအမှန်တရားတွေကိုလည်းသိနေပြီကိုကဒီစစ်တဲ့အတုံးချခံလည်းမဖြစ်ချင်တော့ဘူးဆိုပြီးတော့ထွက်လာဖို့စူးစမ်းနေတဲ့သူတွေပေါ့เนาะအဲ့တော့အဲ့လိုစူးစမ်းနေတဲ့သူတိုင်းမှာတော့အခက်အခဲကိုစီရှိတယ်ဒါဘယ်သူပဲဖြစ်ပေါ့เนาะစီဒီယံလောက်လာတဲ့အချိန်မှာအကုန်လုံးကစီဒီယံလုံနိုင်မှုအတွက်ကိုအများကြီးပြင်ဆင်ရတယ်အများကြီးလွတ်မြောက်အောင်ပေါ့နော်အများကြီးစူးစမ်းအများကြီးလုပ်ရတယ်ခက်ခက်ခဲခဲလုပ်ရတယ်ပေါ့နော်အဲမအောင်မြင်တာတွေလည်းရှိခဲ့တယ်လို့ကအခုလိုပေါ့နော်တစ်ခါတည်းမရနှစ်ခါသုံးခါလေးခါဒါမျိုးဆွဲမလျှော့ဘဲနဲ့နောက်ဆုံးလုပ်လာတဲ့အခါအခုလိုမျိုးအောင်မြင်မြင်နဲ့ပြည်သူ့ဘက်ကိုရက်တည်နိုင်တယ်ပေါ့နော်အဲ့တော့ငါတို့ကဘာကြောင့်မလို့ငါတို့ကဘယ်နေရာမှာနေရလို့ငါတို့ကဘသူ့ဘေးနားမှာနေရလို့ဆိုတဲ့ပုံစံမျိုးတွေနဲ့အကြောင်းပြပြီးနေနေမယ်ဆိုရင်တော့ဘွာကူးတွေကောင်းမှာမဟုတ်ဘူးအဆုံးသက်တွေလှမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျတော့ဒီညီကိုလေးလိုပဲတကယ်ပြည်သူ့ဘက်ကိုရက်တည်ခြင်းနဲ့စိတ်ခံယူချက်စိတ်သက်ရှိတယ်ဆိုရင်မရရအောင်လှုပ်လို့ရပါတယ်ပြီးရင်ခုနလိုနေရလုံးဝပေါ့နော်စကန်အပေါက်ကကားဖင်မထိုးရုံတမယ်ပဲပေါ့နော် drone လွတ်ပေးဆိုလွတ်ပေးတယ်အသေးမဟုတ်လို့အကြီးလွတ်ပေးဆိုလွတ်ပေးတယ်နောက်ဆုံး live ပို့ပေးတယ်နောက်ဆုံးစုငွေပေးတယ်ဒါမျိုးပုံစံတွေအထိကူညီပေးနေတဲ့တော်လိုင်းတက်ဖွဲ့တွေအရင်သားဖွဲ့တွေပြီးရင်တော်လိုင်းပြည်သူတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဒီဘက်ရောက်လာပြီဆိုတဲ့အချိန်မှာလည်းအားလုံးကတော့ inite အားတိုင်းကိုတက်နိုင်ရင်တက်နိုင်သလောက်လေးတော့ပါဝင်ပြီးတော့ဝိုင်းဝန်းပြီးကူညီပေးနေရရှိရအတွက်လူလူတူတူနေရတယ်ပေါ့နော်အဲ့တော့အဲ့လိုဘွားမျိုးတွေရစီခြင်းတော့အခုလိုအကြောင်းအရာမျိုးတွေကျွန်တော်ပြောပြတာဖြစ်ပါတယ်အဲ့တော့ခက်ခဲတယ်ဆိုတာအကြောင်းပြချက်တစ်ခုသာဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးကိုကြည့်ပြီးရအတွက်လည်းအားလုံးကျေးဇူးတင်ပါတယ်ပြည်သူ့ဘက်ကိုဒါထပ်ပြီးတော့အများကြီးပေါ့နော်ပုံမိုးပြီးတော့ရက်တီလာစီခြင်းတဲ့အတွက်ဒီဗီဒီယိုလေးလှုပ်ချင်းဖြစ်ပါတယ်ဗျအားလုံးလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်